သမီးတို့အားလုံးမင်္ဂလာပါ Basket ပညာရေးခန်းကိုကျူဆိုပါတယ်။ဒီချိန်ကတော့တာလူသမီးတို့ကိုဒုတိယတန်းဘာသာစင်ပြင်ချပေးနေတဲ့ဒီချိန်တော်လေးမျိုးပဲဖြစ်ပါတယ်။ဒီကနေ့ဒီချိန်ကိုလူမှုရေးဘာသာရေးသင်ခန်းစာတွေကိုဆက်လက်ပြီးလေ့လာကြည့်ကြရအောင်နော်။တော့ပြီးခဲ့တဲ့ဒီချိန်တုန်းကဆိုရင်တသားမိမိတို့ကကိုယ့်ရဲ့အကြောင်းနဲ့အိမ်မှာရှိတဲ့အရာတွေရဲ့ပြီးတော့အိမ်မှာရှိတဲ့အကြောင်းမှာရှိတဲ့နော်လူတွေရဲ့ဘာတွေလောက်ကြတယ်လဲနော်ဘာတာဝန်တွေဆောင်ရွက်လဲဆိုတာတွေကိုလေ့လာခဲ့ကြပြီနော်အဲ့ဒီနေ့မှကျတော့တချို့တို့ကနော်ဒီအိမ်တဲအကြောင်းတဲတင်မဟုတ်တော့ဘဲနဲ့အဲ့ဒီအိမ်အကြောင်းရဲ့မှာပြင်ပပတ်ဝန်းကျင်မှာရောဘာတွေလုပ်ရလဲဆိုတာကိုလေ့လာကြရအောင်နော်ကဲဟုတ်ပြီသာသာမမီတို့ရေဒီမှာဆိုလို့ရှိရင်တချို့တို့ကပုံလေးမှာမောင်မောင်တို့ရဲ့အကြောင်းလေးကိုပြထားပါတယ်အဲ့တော့မောင်မောင်တို့ရဲ့အကြောင်းလေးရဲ့ပတ်ဝန်းကျင်မှာဘာလေးတွေတွေ့ရတယ်လဲဆိုတာသာသာမမီတို့ကြည့်ကြည့်ပါအောင်ဘာလေးတွေရှိလဲလေ့လာကြည့်ပါအောင်ဒီချိန်ခဏအချိန်ပေးပါမယ်နော်လီလာကြည့်ပါအကြောင်းပတ်ဝန်းကျင်မှာဘာတွေရှိပါသလဲအဲဟုတ်တယ်တာသမီးတို့အကြောင်းပတ်ဝန်းကျင်မှာဆိုလို့ရှိရင်ကဲဒီမှာမြင်တာထင်တာရှိတဲ့ဓာကြီးနော်ကဲဒါလေးကဘာလေးဖြစ်မလဲဟုတ်တယ်ကလေးတို့ဒါဘာလေးလဲဆိုတော့အဲဇီးလေးဟုတ်တယ်နော်အဲဇီးလေးပါအเจ้าရဲ့ဘေးမှာဒီမှာဇီးလေးတွေရှိတယ်ကဲပြီးရင်ရောဘာတွေရှိအောင်မလဲကြည့်ပေးပါဦးကဲဒီဘက်မှာရောဟုတ်တယ်တာမမီဒီမှာဆိုဒီမှာเนาะဒီမှာအပေါင်းလက္ခဏာလေးဒီမှာစီကံလေးလည်းရှိတယ်ဟုတ်တယ်ကဲပြီးရင်ရောကြည့်ရအောင်ဘာတွေရှိသေးလဲအဲဟုတ်တယ်ဒီမှာကာလန်ကြီးတွေလည်းရှိတယ်အဲဒီမှာမီးပွိုင်လေးတွေလည်းရှိတယ်ပြီးတော့ဟုတ်တယ်ဒီမှာဆိုအဲလူကူမြေကြားလေးလည်းရှိတယ်ဒီဘက်ကရောဒါဘာကားလေးလဲဟုတ်တယ်ရေကားလေးဟုတ်ပြီเนาะအဲဟုတ်ပြီကဲတခြားနေရာကြည့်ရအောင်ဒါဆိုရေကားဆိုဒီနောက်ဘက်ဝင်ကျင်မှာဘာတွေရှိအောင်မလဲကြည့်ပါအောင်ကဲဒီမှာကြည့်ပါအောင်တာမမီတို့ဒါလေးကဘာလေးဖြစ်မဲ့ထင်လဲဟုတ်တယ်ဒါလေးရတောက်သမီးတို့ရေရေစခန်းလေးပါဟုတ်ပြီအဲ့ဒါဒီဘက်ကဟာကြည့်ရအောင်ဘာလို့ရှိအောင်မလဲအဲဒီဘက်မှာအိမ်နေရှိတယ်ဒီဘက်မှာအဲဒီမှာဘောလုံးကွင်းနေလည်းရှိတယ်ဟုတ်ပြီနော်ကဲဟုတ်ပါပြီရေတသမီးတို့ကဘာမှမဆိုတာဆိုင်ကန်းနေလည်းရှိတယ်ပေါ့နော်ကဲဟုတ်ပြီအဲ့တော့ကလေးတို့ကနေပြီးတော့ဒီချေတို့ဆက်လက်ပြီးတော့လည်လာကြည့်ပါမယ်အော်ဒီတခါကျတော့ဒီချေတို့ကအရက်မျက်နှာလေးတွေအကြောင်းလည်လာကြည့်ရအောင်ဟုတ်ပြီနော်အဲ့အရေးမျက်နှာလေးတွေမှာတသားမိမိတို့ငယ်ရနေပြီအရေးမျက်နှာလေးသင်ခဲ့ရပါတယ်ဟုတ်လားနေထွက်ရအရေးကိုမျက်နှာမူပါလက်နှစ်ဖက်ကိုစန်တန်းပါဟုတ်လားနော်အဲ့အဲ့ဒါလေးကိုတသားမိမိတို့ကြပြားလေးနဲ့သင်ခဲ့တယ်မှတ်မိမလားမသိဒီမှာနည်းနည်းချင်းမှာနေထွက်ရဘက်ကိုမျက်နှာမူပြီးတော့ရက်နေတယ်ပုံနဲ့ဟုတ်ပြီနော်ကဲဒီမှာဆိုလို့ရှိရင်သူနေထွက်တဲ့ဘက်ကိုမျက်နှာမူထားတဲ့ဘက်ကိုဒီလိုတော့ဘာလို့ခေါ်လဲနေထွက်တဲ့ဘက်ကိုဘာလို့ခေါ်လဲဆိုရင်အရှိလို့ခေါ်တယ်ဟုတ်တယ်အဲ့ဆိုသူနောက်ကျောပေးထားတဲ့ဘက်ကိုじゃဘာလို့ခေါ်လဲအရှိနဲ့ပြောင်းပြန်ဒီဘက်ဘာလို့ခေါ်လဲဟုတ်တယ်အနောက်လို့ခေါ်တယ်ဟုတ်ပြီနော်ပြီးရင်ဒီမှာလက်နှစ်ဘက်ကိုဆန့်ကြည့်လိုက်တယ်သသားမမီတို့ရေကိုယ့်ရဲ့ညာလက်နော်ညာလက်ဆိုတာဒီတနည်းအားဖြင့်ပြောရင်လက်ရလက်ပေါ့နော်အဲ့ဒီလက်ရဘက်ဒီသသားမမီတို့ရေတောင်ဘက်ဖြစ်ပြီးတော့မှဒီလက်ဝဲဘက်ဘယ်ဘက်လက်ကလေးရှိတဲ့ဘက်ကတော့ဒီလိုသည်မြောက်အရက်ဖြစ်ပါတယ်ဟုတ်ပြီနော်ကဲအဲ့တော့ဒီချိန်နဲ့တူတူကြပြားလေးတစ်ခါလောက်စူးကြည့်ကြည့်အောင်နော်မျက်နှာမူပါနေထွက်ရလက်နှစ်ဖက်ကိုစန်တန်းပါအရှိနေတောက်ကြောအနောက်ဝမ်းမြောက်ဝမ်းသာမှတ်ကြပါဟောတာလက်ရတောင်ဘက်ပါဟောတာလက်ဝဲမြောက်ဖက်ပဲကဲဟုတ်ပြီနောက်တစ်ခါတော့ဆိုကြည့်အောင်မယ်နော်မျက်နှာမူပါနေထွက်ရလက်နှစ်ဖက်ကိုစန်တန်းပါအရှိနေတောက်ကြောအနောက်ဝမ်းမြောက်ဝမ်းသာမှတ်ကြပါဟောတာလက်ရတောင်ဘက်ပါဟောတာလက်ဝဲမြောက်ဖက်ပဲကဲတာမီးတို့ဒါဆိုပြောတယ်မယ်ထင်ပါတယ်ကြပြားလေးရွေးကြည့်ပါဦးဟုတ်တယ်မျက်နာမူပါနေထွက်ရလက်နှစ်ဖက်ကိုစန်တန်းပါအရှိနေတောက်ကြောအနောက်ဝမ်းမြောက်ဝမ်းသာမှတ်ကြပါဟောတာလက်ရတောင်ဘက်ပါဟောတာလက်ဝဲမြောက်ဖက်ပဲဟုတ်တယ်ကဲသားမီးတို့လည်းဒီချိန်ပြန်ပြောမယ်ကဲနေထွက်တဲ့ဘက်ကိုဘာလို့ခေါ်လဲဘာအရက်လို့ခေါ်လဲဟုတ်တယ်အရှိအရက်ဟုတ်ပြီနော်ကဲအဲ့ဒီနေထွက်တဲ့ဆန့်ကျင်ဘက်နေဝင်တဲ့အရက်သူနောက်ကျောပြီးထားတဲ့အရက်ကိုဘာလို့ခေါ်လဲအနောက်အရက်ဟုတ်တယ်အနေထွက်တဲ့ဘက်ကိုသားသမီးတို့ကမျက်နှာမူပြီးလက်နှစ်ဖက်ဆန့်ကြည့်လိုက်တဲ့အခါမှာနော်ညာဘက်လက်ကလေးရှိတဲ့လက်ရလက်ကလေးရှိတဲ့ဒီအရက်မျက်နှာကြီးကိုဘာလို့ခေါ်လဲအဲတောင်အရက်လို့ခေါ်တယ်ဟုတ်ပြီဒါဆိုဒီလက်ဝဲဘက်မှာရှိတဲ့အရက်ကိုじゃဘာလို့ခေါ်လဲ
เอ้ยแม่เอ๋ยลูกขอเลยเอาไปเนาะถ้าตาตาไม่มีรู้เยอะที่เก็บเป็นป้ามาชี้นี่เลยเอ๋ยแม่นาเลยป่ะเอาไปเนาะโอเคที่พักกันปงลิวจีอ่ะตาตาไม่มีรู้ยี่เอาไปเนาะโอเคที่มาจะติดเชฟลูลี่ดีไปทานเลยจีบ่าวโอเคที่มาพาลูไปทานเลยเอ้ยแม่เอาไปที่มาสุยตาที่มาสุยเชฟที่มาสุยน้าเอาไปเนาะตาตาไม่มีรู้ที่พักกันปงลิวจีอ่ะที่เชฟลูกาเป็นป้ามากูที่เก็บนิทวัดเนี่ยนิวเวนเนี่ยไปดูมูดีไปแล้วมาเอ๋ยแม่นาแม่ท่าที่พักกับปงเลี้ยจะพาเขาไปเจอหน้าเลยส่วนใหญ่แต่เราจะมีรูมีปงเลี้ยดีด้วยบุบาลีไหมเอาละยามานั่งมีปงโนกับพามีปงโนเนาะไอ้สุดท้ายนะที่พักมาพยายามได้รับปงเลี้ยสุดเลยใช่ไหมถ้าที่ปงเลี้ยจีไรลูกใช่ไหมถ้าที่เชื่อรู้กันที่มาเนาะที่มาเปย์เอสูบีเนาะจีรู้ยากละปะเอาไปเนาะแกไอ้เราที่มาแต่ตามมีรูยี่ที่เชื่อรู้กันในบีโร่เนาะจีจีอ่ะกลีรู้ยี่เนาะไอ้เรามีปงเลี้ยมาสวยกันจะที่เชื่อรู้ว่าเปย์เอสูบีเนาะถ้ากันท้าบีสวยเลยส่วนใหญ่เอ้ยแม่เอ้ยแม่หน้ากูอัตถะสวยท่าบีร์สวยบาร์เลยลูกท่าสวยเลยโอเคแม่เอ้ยแม่หน้ากูอัตถะท่าบีร์สวยเลยเอ็มบีเอ้าพ่อมาสวยจ้าเอ้ยแม่หน้ากูท่าสวยเลยโอเคตาดิมือที่พ่อมาสวยเองเชื่อเยอะกูท่าบีร์สวยบีร์มาที่พ่อมาหน้าเอ้ยกูท่าบีร์สวยบาร์เลยเอ้าตาดิมือว่าเนาะเออแม่ท่ามาดีบาร์เลยสุดลุ่ยเองเอ้ยแม่หน้าคู่เราเป็นแม่ท่าอีอะไรนั่นที่มาสวยแต่คู่เราเป็นแม่ท่าอีอะไรเออปอมาท่าเลยปงลีดีดีบาร์เลยสวยเองย่าเอเย่ลูกที่เบียร์บีดออกมาไอ้ดินเนสันยังแบบสุดดาวพี่แม่เอาละมาดาวเนี่ยมีอะไรดีเนี่ยไอ้แบบกูตั้งแต่เมื่อเลสันจีแล้วนี่เอาละน่ะเราย่าพอดีแล้วเว้ยดาวพอดีเลยยาสุดเชียร์เบียร์พี่เนี่ยมันกูมีหน้ามือแบบก้าไอ้ที่แบบพี่เนี่ยมาเชียร์บีดที่แบบก้าหน้าอย่างนี้เนาะถ้าก็มีบงบงมาสวยเลยเอเย่เนี่ยหน้าอบอยู่ร่างกลีดูอบีเนาะแกอบีแต่ถ้าไม่มีดูว่าที่เอพี่มาเด็กเล็กด้วยมาเชียร์แบบมาพาชีเร่ลูกกูว่าตีแค่บีสุยยี่บงมาสวยเลยค่ะจ้าที่เป็นลีมาลาสวยอ่ะไหมยังไม่เนาะเอ้ยมีอะไรมาสวยที่เป็นเช่นมาชินีเลยกูจะเก็บบ่เนาะเปลี่ยนอ่ะแล้วกูยังเอ็งพี่เป็นเจ้าพี่เป็นกูเอ็งยังมีอะไรมาชินีเลยอยากเลยจ้าที่เชื่อว่ามีบงบงมาเป็นน่าลีมาสวยมาเลยสวยเองฮอลี่โบเจนลีมาลาสวยอ่ะไหมยังไม่เนาะฮอบีเก็ตองเป็นมาชินีเลยอยากเลยจ้ารอมีบงลีเย่เอาไปลีเอาเช่นลีมาลาบีดสวยอ่ะไหมอะไรไหมเนาะแกฮอบีไอ้เราที่มาส่วนแต่ตามไม่มีดูหูเราที่มามีตัวเลยส่วนที่เชื่อที่มาปงลีบีบีเรามีท่าบาร์เลยฮอบีเนาะที่มาไปท่าเราปงกุลีลาอยู่เอาบาร์มีคนยากูพี่บาร์ฮอบีเนาะแกที่มาส่วนท่าจังลีชีเดไอ้ที่จังลีเย่ที่ไปวันจีมาแต่เราจะมีดูยี่เนาะไอ้จังลีเย่ไปวันจีมาสูรุชินที่มาพี่มายาลีดีชีเดบ่เนาะนี่ยาลีดีชีเดไอ้ที่มาส่วนตัวไอ้ยามีน่าอันยุนเรียบยาท่าเลยไอ้เทียดีเอาเดี๋ยวมีแต่มีวงสวยเลยค่ะมาตรงเนี่ยนะยังมีนะอันยืนบ่เนาะแกเขาบีที่มันเป็นจีจังเย่ก็เลยพามาเลยกระซ้ากุ้งสีดีเลยแกกระซ้ากุ้งลีไล่ชาไล่บ่าวกระซ้ากุ้งลีเป็นน้ำมาชีเลยเอาเดี๋ยวที่มากระซ้ากุ้งลีสีเลยเอาบีเนาะแกกระซ้ากุ้งลีอะที่มาจังเย่เป็นแบบมาชีมาเลยจังเย่สุดาบ่าวเป็นแบบมาชีมาเลยเอาเดี๋ยวแต่ที่มีอบอดีมีเอาดีดาวที่แบบดีเออใช่เอาไปเนาะแกถ้าดูกระซ้าคนนี้อะเป็นแบบมาชีเลยเอาเด็กกลิ่นดูเจ้าเย่ใช่แบบมาชีบาร์เลยทุไลด้าแกเขาไปถ้าดูน่ารู้จี้อ่ะเจ้าเย่ก็เลยพามาเลยใส่ยองเอลยองสีดีแกใส่ยองเอลยองลีไล่ชาจีบ้าเอาไปน้ำมาเลยเออดีมาใส่ยองเอลยองแกเขาไปตามมีดูถ้าดูมีบงลีมาดูที่เชื่อว่าจะลุ่มยานลีทูบีอ่ะจีเมสุยบอกกันยาวเอากระดังที่แบบก็ใช่ที่แบบก็เออน่าเขาไปเนาะถ้าดูใส่ยองเอลยองลีอ่ะเป็นแบบมาชีอะไรเจ้าเย่อนาคตมาชีอาเอาไปเนาะเอ้อนาคตเยี่ยมยานามาชีอาบ่เนาะแกเอาไปถ้าสุนัขนับไปตรงลิลิลาจีอาเจ้าเย่ก็เลยพามาสาได้ชีดีแกสาได้ลิลิลาชาวสาได้เอาเด็ดดีมาแกเราที่เชื่อสุนัขเบียวเขยมีบงสวยยิ่งปูมาสวยท่าเรียดีป่ะเยี่ยลูกเบียวเลยเอาเด็ดมีอ่ะถ้าสุสาได้ลิลิเจ้าเย่เอ้มีอ่ะพามาชีเลยตัวไรเด้อเอาไปถ้าสุนับไปลิจีอาแบบลีมาส่วนใหญ่เจ้าเย่ก็เลยพามาซียงสีดีเลยแกซียงลีเป็นน้ำมาสีเลยชาจีบ่าวซียงลีเป็นน้ำมาสีเลยเอ้ดีเอาพามาสีได้เอาเด้แต่ตอนมีดูยี่มีบงลีมาเอาพามาสวยท่าราดีดีเยี่ยมยานาเลยดีป่ะเยี่ยมยานาเลยเอาเด้กลีรูปาเลยส่วนใหญ่ที่เชื่อรู้กันเจ้าเย่เยี่ยมยานาบ้าเอาบีเนาะเจ้าเย่ต่างไปมาซียงสีเลยเอาบีเนาะแกดีกันที่เชื่อในบีโร่เปลี่ยนบีโร่ไม่จีเม่เจ้าเย่เมียพามาบ้าสีเลยจีบ่าวเจ้าเย่เมียพ่อมาพาสิเลยเอาเด้อสาได้สิเลยแล้วส่วนเจ้าเย่ตองพ่อมาพาสิเลยเอ้เจ้าเย่ตองพ่อมาซียงสิเลยเอาเด้อแล้วส่วนเจ้าเย่ชีพ่อมาพาสิเลยเอ้กระซ้ากวนเลยสิเลยแล้วส่วนเจ้าเย่
တချေတို့เนาะဒီမှာအနောက်အရဲ့မျက်နှာမှာဆိုပါရှိလေအဲဆက်ရုံအလုံးယုံလေးတွေရှိတယ်ဟုတ်ပြီเนาะအဲ့လိုမျိုးမြေပုံလေးကိုကြည့်ပြီးတော့မှတချေတို့ကအရဲ့မျက်နှာလေးတွေမှတ်ရမှာเนาะအဲ့တော့ပြင်ပမှာတကယ်အရှိဘက်မှာရှိနေတဲ့ဟာလေးကိုတကယ်မြေပုံမှာじゃတချေတို့ကဒီဘက်ချမ်းလေးမှာလာဆွဲမယ်ဒါမယ်เนาะကိုယ့်ရဲ့ပြင်ပမှာအနောက်အရဲ့မျက်နှာမှာရှိနေတဲ့အရာလေးကိုမြေပုံရဲ့ဒီဘက်ချမ်းမှာလာဆွဲမယ်မြအရဲ့မျက်နှာမှာရှိနေတဲ့အရာတွေကိုမြေပုံရဲ့အထက်ပိုင်းမှာလာဆွဲပြီးတော့တောင်အရဲ့မျက်နှာမှာရှိတဲ့အရာတွေကိုမြေပုံရဲ့အောက်ဖက်ခြမ်းမှာလာဆွဲရမယ်။နားလည်မလား?ကဲဟုတ်ပါပြီ။ကဲဒါဆိုဒီချေတို့နောက်တစ်ခုဆက်ပြီးလေ့လာကြည့်အောင်နော်။ကဲဒီခါကျတော့ဒီမှာဒီချေကနေပြီးတော့စောစောနှုန်းကနော်မောင်မောင်တို့ရဲ့အကြောင်းလေးကိုပေးထားပါတယ်။နောက်ဒီမှာဒါဆိုရင်ဒီအကြောင်းလေးကိုဒီချေတို့ကမြေပုံရဲ့အရဲ့မျက်နှာအညွန့်လေးတွေကြည့်ပြီးတော့မှဖတ်ကြည့်အောင်။ဟုတ်ပြီနော်။ဒီမှာအကြောင်းလေးရှိတယ်။ကဲဟုတ်ပြီဒါဆိုဒီချက်မေးမယ်ចောင်းလေးရဲ့မြောက်ဖက်မှာဘာတွေရှိလဲရှာကြည့်ပါဦးចောင်းလေးရဲ့မြောက်ဖက်မှာဘာတွေရှိလဲဟုတ်တယ်ကလေးတို့ចောင်းလေးရဲ့မြောက်ဖက်မှာဆိုရင်အဲရေစခန်းနေရှိတယ်ဟုတ်ပြီနော်ဒီမှာရေစခန်းနေအိမ်နေရှိတယ်ဟုတ်ပြီကဲဒါဆိုတားရသမီးတို့ရေဒီချက်မေးဦးမယ်ចောင်းလေးရဲ့တောင်ဘက်မှာဘာတွေရှိမလဲတောင်ဘက်အဲတောင်ဘက်ဆိုတော့ဒီအောက်ဖက်ဟုတ်ပြီကဲဘာတွေရှိလဲအဲဈေးတွေရှိတယ်လမ်းတွေရှိတယ်ဟုတ်တယ်နော်ဟုတ်ပြီအကြောင်းလေးရဲ့အရှိဘက်မှာဘာတွေရှိလဲကြည့်ပါဦးအကြောင်းလေးရဲ့အရှိဘက်ဆိုတော့ဒီဘက်ဟုတ်ပြီဘာတွေရှိလဲအဲလမ်းမကြီးလည်းရှိတယ်ပြီးတော့ဒီဘက်မှာအဲစီကဲနေလည်းရှိတယ်ပြီးတော့အဲဆိုင်ကဲနေလည်းရှိတယ်ဟုတ်ပြီနော်ကဲဟုတ်ပါပြီတားလို့သမီးတို့ကြီးဒါဆိုရင်ဒီချက်တို့ဒီဘက်မှာကြည့်ရအောင်အကြောင်းလေးရဲ့အနောက်ဘက်မှာဘာတွေရှိလဲရှာကြည့်ပါဦးအနောက်ဘက်မှာဟုတ်တယ်တားလို့သမီးတို့အကြောင်းလေးရဲ့အနောက်ဘက်မှာဆိုဒီမှာကစားကွင်းနေအဲဘောလုံးကွင်းနေရှိတယ်ဟုတ်ပြီနော်အဲ့ဒီလိုမျိုးတသားမိမိတို့ကအရဲ့မျက်နှာလေးတွေမှတ်တဲ့ရမှာရမယ်နော်ကဲဒါဆိုဒီချက်နေပြီးတော့နောက်ဆက်ပြီးမေးပါအောင်မယ်နော်ဒါလေးကကြတော့တသားမိမိတို့ကចောင်းလေးရဲ့ဘယ်ဘက်ဘယ်ဘက်မှာဘာတွေရှိလဲဆိုတာပြောတာပေါ့ဟုတ်ပြီနော်ကဲဒီချက်တော့ဒီချက်နည်းနည်းလေးစမ်းကြည့်အောင်မယ်တသားမိမိတို့နော်နည်းနည်းလေးစမ်းကြည့်အောင်မယ်ကဲဟုတ်ပြီဒါဆိုလို့ရှိရင်ဒီချက်တို့ကြည့်ရအောင်ဟုတ်ပြီနော်ကဲဒီလူကူးမြင်းကြားလေးဟာရေကားလေးရဲ့ဘယ်အရဲ့မျက်နှာမှာရှိသလဲလူကူးမြင်ကြားလေးဟာရေကားရဲ့ဘယ်ဘက်မှာရှိလဲဟုတ်တယ်ကလေးတို့လူကူးမြင်ကြားလေးဟာဆိုလို့ရှိရင်ရေကားရဲ့အဲအရှိဘက်မှာရှိတာဟုတ်ပြီနော်ဟုတ်ပြီဒါဆိုကြည့်ရအောင်ဒီမှာဈေးကြီးရှိတယ်အဲ့ဒီဈေးကြီးမှာရှိတဲ့ဝင်ပေါက်ဒီဈေးကြီးရဲ့ဘယ်ဘက်မှာရှိသလဲဈေးကြီးရဲ့လို့ပြောရအောင်နော်တလားမိမိတို့ဟုတ်တယ်ဝင်ပေါက်ဒီဈေးကြီးရဲ့အဲဒီအပေါ်ဘက်ဆိုတော့မြောက်ဘက်မှာရှိတာဟုတ်တယ်တော်လိုက်တာကဲဟုတ်ပြီဒါဆိုဒီချေနောက်တစ်ခုလောက်ဆန်းပြီးတော့မေးကြည့်ပါဦးမယ်တားရသမီးတို့ဟုတ်ပြီနော်ကဲဒါဆိုမေးကြည့်ဦးမယ်ကလေးတို့ကိုဟုတ်ပြီနော်ကဲဒါဆိုလို့ရှိရင်ဒီအိမ်လေးတွေဒီကစားကွင်းရဲ့ဘယ်ဘက်မှာရှိကြလဲကစားကွင်းရဲ့ဟုတ်တယ်မြောက်ဘက်မှာရှိတာအဆိုမေးဦးမယ်ကစားကွင်းလေးတွေဒီကစားကွင်းလေးဒီအိမ်ရဲ့ဘယ်ဘက်မှာရှိရတော့ဘယ်ဘက်မှာရှိတော့အိမ်ရဲ့ဟုတ်တယ်တားရသမီးတို့ဒီဘက်နော်ဒီချေတို့ဗာလဲဆိုလို့ရှိရင်အဲတောင်ဘက်เนาะတိတိကျကျပြောရင်တော့ဒီချေတို့အနောက်တောင်ဘက်ပေါ့เนาะအဲတောင်ဘက်မှာရှိပါတယ်ရမယ်เนาะကဲအဲ့လိုမျိုးလေးတွေအရဲ့မျက်နှာလေးတွေကိုဒီချေတို့ကဖတ်ကြည့်ရမှာเนาะအဲ့တော့အခုကျတော့တားရသမီးတို့ကဘာလုံးမလဲဆိုရင်ကိုယ့်ရဲ့အိမ်ဘက်ဝင်းကျင်မှာရှိတဲ့အရာတွေကိုအရဲ့မျက်နှာနဲ့လေ့လာမှတ်သားကြည့်ရအောင်ဟုတ်ပြီเนาะအဲ့တော့ကိုယ့်အပြင်မှာတားရသမီးတို့เนาะအရင်ဦးဆုံးမြေပြင်ကအရှိနောက်တောင်မြောက်ကိုတည်ပြီလားစောစောတော့ကအဲနေထွေရဘက်ကိုမျက်နှာမူမယ်အရှိနောက်တောင်မြောက်เนาะအဲ့လိုမျိုးစဉ်းစားမယ်စဉ်းစားပြီးရင်ကိုယ့်ရဲ့အရှိဘက်မှာဘာတွေရှိသလဲကိုယ့်အိမ်ရဲ့အရှိဘက်မှာဘာတွေရှိသလဲရှိတဲ့ဟာကိုဘယ်နှမှာလာဆွဲမလို့မြေပုံမှာကြတော့အဲဒီဘက်လေးမှာလာဆွဲရမယ်ရမယ်နော်ဟုတ်ပြီဒါဆိုကိုယ့်အိမ်ရဲ့မြောက်ဘက်မှာရှိတဲ့အရာတွေကိုဘယ်နှမှာလာဆွဲမလဲဟုတ်တယ်ဒီအပေါ်လေးမှာလာဆွဲရမယ်ရမယ်နော်အဲကိုယ့်အိမ်ရဲ့အနောက်ဘက်မှာရှိတဲ့အရာတွေကိုဘယ်နှမှာလာဆွဲမလဲဟုတ်တယ်ဒါသမီးတို့ဒီဘက်မှာလာဆွဲရမယ်ဟုတ်ပြီနော်ကိုယ့်အိမ်ရဲ့တောင်ဘက်မှာအရာရှိတဲ့အရာတွေဘယ်နှမှာလာဆွဲမလဲဟုတ်တယ်မြေပုံလေးရဲ့အောက်ဘက်ခြမ်းမှာလာဆွဲမယ်ရမယ်เนาะကဲတားရသမီးတို့အဲ့လိုလေးဆွဲကြည့်ပါဦးဆွဲကြည့်မယ်เนาะကဲဟုတ်ပြီတားရသမီးတို့ကဆွဲနေတဲ့အချိန်မှာဒီချက်ကိုဒီဗီဒီယိုလေးခဏရက်ပြီးတော့ထားပါเนาะအဲ့တော့ဆွဲပြီးပြီဆိုကြမှာဗီဒီယိုလေးကိုဆက်ပြီးတော့ကြည့်ဟုတ်မယ်เนาะကဲဟုတ်ပြီအဲ့ဒီတော့ဒီမှာဒီချက်တို့ကနေပြီးတော့မှနောက်တစ်ခါကျတော့ဒီမှာចောင်းបတ်ဝင်ခြင်းမှာစောစောနှောင်းကပြောခဲ့တဲ့မောင်မောင်တို့ရဲ့ចောင်းបတ်ဝင်ခြင်းမှာဘာလုပ်ငန်းနေရှိသလဲဆိုတာကိုလေ့လာကြည့်ရအောင်เนาะကဲဟုတ်ပြီမမောင်တို့ရဲ့အကြောင်းပတ်ဝင်ခြင်းမှာဘာလုပ်ငန်းတွေရှိသလဲကြည့်ကြည့်ရအောင်ကလေးတို့เนาะကဲဟုတ်ပြီကဲဘာလုပ်ငန်းတွေတွေ့လဲမမောင်တို့ရဲ့အကြောင်းပတ်ဝင်ခြင်းမှာဘာလုပ်ငန်းတွေတွေ့လဲဟုတ်တယ်တားရသမီးတို့ဈေးလည်းရှိတယ်အဲစီကဲနေလည်းရှိတယ်အဲဟုတ်တယ်တားသမီးတို့ဒီဘက်ကဆိုင်လေးတွေကဘာဆိုင်လေးတွေလဲဆိုလို့ရှိရင်ဒါက
ဟုတ်တယ်စပင်းညက်တဲ့ဆိုင်လေးတွေဟုတ်ပြီနော်ကဲဒါဆိုရင်ဒီချေတို့ဒီမှာလေးလာကြည့်အောင်ကဲဟုတ်ပြီဒီမှာဆိုရင်ဈေးလေးရှိတယ်ဈေးကန်းရှိတယ်နော်ဒီမှာစပင်းညက်ဆိုင်ရှိတယ်ဒါဆိုရင်အဲ့ဒီဈေးလေးမှာဘာတွေလောက်ကြတယ်လဲစဉ်းစားကြည့်ပါအောင်ဈေးလေးမှာဘာတွေလောက်ကြတယ်လဲဟုတ်တယ်ကလေးတို့ဈေးလောင်းဈေးထဲမှာဆိုလို့ရှိရင်အဲဈေးသေးတွေကဈေးရောင်းပေးမယ်ဟုတ်ပြီနော်အဲပြီးလို့ရှိရင်ဝယ်တဲ့သူတွေကလည်းသွားပြီးတော့ဝယ်မယ်ဟုတ်ပြီအဲ့ဒါဆိုဒီစီကန်းလေးမှာရောဘာတွေလောက်ကြတယ်လဲတွေးကြည့်ပါအောင်စီကန်းလေးမှာဘာတွေလောက်ကြလဲဟုတ်တယ်ကလေးတို့စီကန်းလေးမှာဆိုရင်အဲဆရာဝန်ကြီးကဈေးတွေကုပေးတယ်နေမကောင်းတဲ့လူတွေကစီကန်းကိုသွားပြီးတော့စီနော်အဲသွားပြီးတော့ပြလို့ရတယ်ဟုတ်တယ်အဲ့ဒါဆိုဒီစပင်းညက်ဆိုင်လေးမှာရောဘာတွေလောက်ပေးမလဲကြည့်ပါဟုတ်ဟုတ်တယ်ဒါမျိုးမျိုးစပင်းနေလဲညှက်ပေးတယ်။ခေါင်းနေလဲလျှော်ပေးတယ်။စပင်းအဖြောင်းအကဟုတ်လား။နော်အဲဒီမှာအစုံပေါ့နော်။အဲဒီလိုမျိုးလုပ်ပေးပါတယ်။အဲ့ဒီချေတို့ဒီလိုမျိုးပဲတရတသမီးတို့ရဲ့အိမ်ပတ်ဝန်းကျင်မှာရောဘာတွေလုပ်မလဲဆိုတာကိုလေ့လာရအောင်ပါနော်။အော်လောလောဆယ်မှာဒီမှာဒီချေကလေ့ကျင့်ချက်လေးအရင်လုပ်ခန်းကြည့်ပါမယ်။ဟုတ်ပြီနော်။အဲဒီမှာတသမီးမျိုးရဲ့အကြောင်းပတ်ဝန်းကျင်မှာဆိုရင်ရောဘာလုပ်ငန်းနေရှိမလဲလေ့လာပြီးတော့ဒီမှာရှိရဲဆိုရင်အမှန်လေးချစ်ပေးပါမရှိဘူးဆိုရင်အမှားချစ်ပေးပါ။တရနေတယောက်ကတူမှာမဟုတ်ဘူး။ဟုတ်ပြီနော်။ကဲဟုတ်ပါပြီ။အတားမမီတို့ကနော်ကိုအကြောင်းပတ်ဝင်ခြင်းမှာဒီမှာဗာလေးတွေရှိလဲဆိုတာကိုအမှန်ချင်းလေးတွေချစ်ပေးပါရမယ်နော်ကဲအဲ့ဒါလေးတွေချစ်ခဲ့ပေးပါနော်တယောက်နဲ့တယောက်ကတူမှမဟုတ်တဲ့အခါနော်ကဲဟုတ်ပါပြီကဲဒီချေတို့ဒါဆိုရင်ဒီမှာသားတို့သမီးတို့ကိုဒီမှာစာလေးပြောလိုက်ပါမယ်အဲ့ဒီမှာဘာလို့ရမလဲဆိုရင်မိမိရဲ့အိမ်ပတ်ဝင်ခြင်းမှာရှိတဲ့လုပ်ငန်းနဲ့နေရာတွေကိုပြောပြပါဟုတ်ပြီနော်တာလို့သမီးကစတော့တော့ကမြေပုံလေးလေးဆွဲလိုက်ပြီးပြီဆိုလို့ရှိရင်ကိုယ့်ရဲ့အိမ်ဝင်းကျင်မှာဘာလုပ်ငန်းတွေရှိတယ်ဘာနေရာတွေရှိတယ်ဆိုတာကိုတာလို့သမီးတို့ပြောပြပါအောင်ဘာလုပ်ငန်းတွေရှိလဲအဲဟုတ်ပါပြီနော်အဲတာလို့သမီးတို့ကနော်အဲ့တော့ကိုယ့်ရဲ့ဒီဗီဒီယိုလေးကြည့်ပြီးလေ့လာနေရဆိုလို့ရှိရင်ကိုယ့်ဘေးမှာရှိတဲ့လူကြီးသူမတွေကိုဒါပြောပြမယ်နော်အဲ့တော့ဘာနေရာတွေရှိလဲအိမ်ပတ်ဝင်းကျင်မှာဘလို့အရာတွေရှိသေးလဲကဲဟုတ်ပါပြီ။အပြင်နောက်တစ်ကြောင်မှာတော့မိမိတို့အိမ်ပတ်ဝန်းကျင်မှာရှိတဲ့လုပ်ငန်းနဲ့နေရာတွေကဘာတွေကိုအကြိုက်ဆုံးလဲ။ကဲဘာတွေအကြိုက်ဆုံးလဲပြောပြပါအောင်။ကဲဟုတ်ပြီ။ဒါဆိုဘာကြောင့်ကြိုက်တာလဲပြောပြပါအောင်။အဲဟုတ်ပါတယ်သတားမိမိတို့ကြီး။နောက်ဒါတယောက်နဲ့တယောက်အပြင်မတူဘူးပေါ့နော်။ကိုယ့်ရဲ့အိမ်ပေါ်မှာမူတည်ပြီးတော့မှနော်။ကဲဒါဆိုမိမိရဲ့အိမ်ပတ်ဝန်းကျင်မှာဘယ်လိုလုပ်ငန်းနဲ့နေရာတွေရှိစေချင်ပါသလဲတဲ့။နော်တကယ်ရှိနေတာဒါကြတော့ဘလူဟာတွေရှိသေးခြင်းလဲဘလူလုပ်ငန်းတွေလုပ်သေးခြင်းလဲကဲဘာကြောင့်လဲဘာကြောင့်အဲ့ဒါတွေရှိသေးခြင်းလားလဲပြောပြကြပါဦးကဲဟုတ်ပါပြီအဲ့တော့တသားမိမိတို့ကနော်ဒီချေတို့အတန်းချိန်မှသိနေတယ်တသားမိမိတို့ကတော့ဒီချေတို့အတန်းချိန်မှအဲပုံလေးတွေဆွေးမယ်ဒါလေးတွေနော်အဲပြောကြည့်ကြမယ်ပေါ့နော်ကဲဟုတ်ပါပြီတသားမိမိတို့ရေအဲ့ဒီချေတို့ဒီကနေ့နော်ဆိုလို့ရှိရင်နော်ကိုယ့်ရဲ့ကျောင်းပတ်ဝန်းကျင်အိမ်ပတ်ဝန်းကျင်မှာရှိတဲ့နော်အရာတွေဘာတွေဘာတွေရှိတယ်ပြည်နေရတယ်ဘာတွေလောက်ကြတယ်လဲဆိုတာတွေကိုလေ့လာခဲ့ပြီးပါပြီ။ဟုတ်ပြီနော်။ကဲသတားမိမိတို့ရေဒီချေတို့ဒီနေ့သင်ခန်းစာလေးကဒီလောက်ပါပဲ။နောက်စာသင်ချိန်တွေမှာပြန်လည်ဆုံတွေ့ကြမယ်နော်။အားလုံးပဲဘိုင်းဘိုင်း။